ပါတယ်ကျွန်တော် ebook တိမဲ့သူကတော့ soft pp ဖြစ်ပါတယ်ဝိစီယာကို recap ပေးမှာကတော့ soft pp ဖြစ်ပါတယ်ကျွန်တော် recap ပေးမှာတော့ကိုဝေဖြိုးဖြစ်ပါတယ်ပေးမဲ့ဆရာကတော့အားလုံးရဲ့အားဆရာဆော့ချစ်ဆက်ပါတယ်ဒီမှာရှိတဲ့အားလုံးကိုရောဒီဝိုင်းသမားတွေဖြစ်ပါတယ်ဒါပေမဲ့မအားပါဘူးဒါပေမဲ့တရားကိုချစ်တဲ့စိတ်နဲ့ဒီမှာရှိတဲ့ဒီကောင်မောင်မတွေကိုမေတ္တာနဲ့လာရောက်ထော်ပြခြင်းဖြစ်ပါတယ်ကျမတို့ရဲ့ဘဝတက်တာထဲမှာအရေးကြီးဆုံးတော့ကမေတ္တာဖြစ်ပါတယ်ကမ္ဘာလောကကြီးမှာရှားပွားဆုံးတာလည်းမေတ္တာဖြစ်ပါတယ်ဒါကြောင့်မို့ဒီကနေ့ဆရာကပြောသွားတဲ့အတိုင်းမေတ္တာဆိုတဲ့အတိုင်းကျမတို့ဒီကနေ့တရားကိုတရားမေတ္တာအားဖြင့်အားပေးကြရအောင်ပထမဆုံးအနေနဲ့ကျမတို့တင်းတန်ရှိတဲ့လောဘဆက်ကမှအကုန်ရှင်းဖို့လိုချင်တာဖြစ်ပါတယ်